ဖျားရဲ့နှုတ်ကပတ်တော်ကိုမသိခြင်းကကျွန်တော်တို့ဆုံးရှုံးစေတယ်။ဟောရှေ4:6မှာဖျားသခင်ရဲ့တမန်တရားပညာနှုတ်ကပတ်တော်ဖျားရဲ့အလိုတော်ကိုကျွန်တော်တို့နားမလည်ခြင်းကြောင့်ကျွန်တော်တို့ဆုံးရှုံးခြင်းဖြစ်တယ်။ပညာကိုပယ်သောကြောင့်ငါယေဘရောဟိအဖြစ်သို့မရောက်စေခြင်းလား။ကျွန်တော်ဒီမြေကြီးပေါ်၌ရှင်ဘုရင်အရာ၌၎င်းယေဘရောဟိအရာ၌၎င်းခံနာခြင်းခံရတယ်။ဒါဘလောက်ပဲဝန်ခံဖျားသခင်ရဲ့ပညာတော်ကိုပယ်သောကြောင့်ယေဘရောဟိမဖြစ်လာဘူး။ဒါဆိုလို့ရှိရင်ဘာကြောင့်ကျွန်တော်တို့ဟာဘဝဖျားနဲ့တွားပါတယ်ခရိယန်ဖြစ်ပါတယ်ယုံကြည်သူဖြစ်ပါတယ်ပြောပြီးအချိန်လုံးပြဿနာတွေပဲကြုံပြီးအမင်္ဂလာတွေယူရဘဝမှာမြင်နေရတာလေကြုံနေရတာလေရင်ဆိုင်ရတာလေပညာနည်းသောကြောင့်ပညာကိုနည်းယုံနေမကောက်တချို့ကပညာကိုပယ်သောကြောင့်ဆုံးရှုံးတာဆူတောင်းခံခြင်းကအဖြေတည်းကတစ်ခုဖြစ်တယ်ဒါပေမဲ့အဖြေအပြီးမဟုတ်ဘူးဆူတောင်းမဲ့ခံပြီးပညာနည်းရင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ပညာတမာတရားကိုမသိရင်အမြဲဆက်ပြီးတော့ဆူတောင်းခံနေရအောင်ပါ။ဘာကြောင့်နတ်ဆိုးကခဏခဏနှိပ်စက်လဲသိအောင်။ခဏခဏနှောက်ရက်ခံရတယ်။တစ်ချိန်လုံးအမင်္ဂလာပဲကြုံရတယ်ဆိုကိုကိုကိုပြန်ဆန်းစစ်ဖို့လိုတယ်။သင်ဘုရားရဲ့နှုတ်ကပတ်တော်ကိုစိတ်ဝင်စားရလား။တမာကျမ်းစာနှုတ်ကပတ်တော်နားထောင်ဖို့အတွက်အချိန်ပေးခြင်းရလား။အဲ့ဒါကိုအချိန်ပေးဖို့ပြင်းတယ်ဆိုရင်တော့သင်ဘုရားနတ်ဆိုးနှောက်ရက်ဖို့လွယ်လွယ်လေးပဲ။ငါလူတို့လို့ပြောတဲ့ရယုံကြည်သူငါလူတို့ပြောခဲ့တဲ့ရခရစ်တော်နောက်လိုက်မဲ့ပညာနည်းတော့ကြောင့်ဆုံးရှုံးကြကြီးအဲ့တော့ဖျားသားသမီးဖြစ်လဲဆုံးရှုံးတာပဲဘာနည်းရင်လဲပညာနည်းရင်ပညာကိုပယ်တော့ကြောင့်ယေဘရောဟိအဖြစ်တော့မရောက်ရကြအမြဲတမ်း emergency prayer တွေပဲလာမလုပ်ပါနဲ့ဖျားရဲ့ပညာထဲမှာအရေးကြီးတဲ့ပညာတွေထဲမှာယေရှုခရစ်တော်သွန်းခဲ့တဲ့အသွေးတော်ရဲ့တကူကိုသင်သဘောပေါက်ရမယ်ပတ်တခါတိုးတငယ်တည်းဟူသောယေရှုအသွေးတော်ကိုသဘောမပေါက်ရင်ဆရာမဆူမတောင်းမင်းရင်ဒီနှက်ကိုမနိုင်တော့တလို့လို့ဘာလို့လို့ဆရာယေရှုအသွေးကိုသဘောမပေါက်လို့တိုးငယ်ရဲ့အသွေးတော်အပြင်ငါတို့ကရန်သူကိုအောင်နေတဲ့ဗျာဒိတ်ချမ်းခန်းကြီး၁၂တဲ့မှာကြီးတိုးငယ်အသွေးအပြင်ရန်သူကိုအောင်တက်တီခန်းချက်နှုတ်ကပတ်တော်အပြင်၎င်းတဲ့တိုးငယ်ရဲ့အသွေးအပြင်၎င်းကျွန်တော်တို့အောင်မြင်တာယေရှုအသွေးပဲနားလေဖို့လဲစိတ်ကူးလဲမရှိဆန္ဒလဲမရှိနှုတ်ကပတ်တော်လဲတွားပြီးခံယူခြင်းစိတ်မရှိဒီတိုင်းနေရင်ဘာဘယ်တော့မှကောက်ကြီးဖြစ်မှာမဟုတ်ဘူးဒါအပြင်ကျွန်တော်တို့ဟာတန်ရှင်သောဝိညာဉ်တော်ရဲ့ဗက်တိဇံကိုလည်းသိရမယ်ဝိညာဉ်တော်ရဲ့ဗက်တိဇံကိုမသိရင်လည်းဆုံးရှုံးနေပြတန်ရှင်သောဝိညာဉ်တော်ဗက်တိဇံခံယူခြင်းအဖြစ်ရလာတဲ့ဝိညာဉ်စုကျေးစုတွေနဲ့ဝိညာဉ်တကူဗိသိက်အဲ့ဒီဗိသိက်ကိုလည်းနားမလဲတဲ့အခါဆုံးရှုံးရကြတယ်ကျွန်တော်တို့ကစံစာတွေအများကြီးမသိပါဘူးဒါပေမဲ့ဖျားအားကိုတယ်မရဘူးဖျားကသူ့ရဲ့ဏိယာမနဲ့အလုပ်လုပ်တယ်။ဘလိုင်းကြီးအလုပ်မလုပ်ဘူး။သူ့ရဲ့နီးလန်းနဲ့အလုပ်လုပ်တယ်။ငွေရင်ငါနီးကို၎င်း၊ငွေရဖို့စူကြီးပဲမတောင်းနဲ့။ငွေရင်ငါနီးကို၎င်း၊နီးလန်းရှိတယ်။ငွေချေးအောင်မြင်တဲ့နီးလန်းရှိတယ်။ရန်သူမနိုင်စေတဲ့နီးလန်းတွေရှိတယ်။ကျွန်တော်တို့ကနီးမခံကြဘူး။ငါဝင်ကပေါ့တယ်၊ငါထန်လိုက်နီးခံကြတော့ကျွန်တော်တို့ဝင်လေးပြင်ပန်းသောသူအပေါင်းတို့ဆိုလားဆိုရင်အဲ့ဒီသွားသွားပြီးဘုရားသခင်ရှိမှာအတနာခံငိုတာပဲရှိတယ်။နီးလန်းနဲ့မတော်ဘူးဒါကြောင့်ဆုံးရှုံးတယ်တကယ်ဘဝမှာဘုရားသခင်ရဲ့သားတို့ဘူကလောကကိုအောင်တက်ဤဆိုတဲ့အတိုင်းလောကကိုသင်တကယ်အောင်ခြင်းရင်ဘုရားရဲ့နီးလန်းတော်နဲ့သင်သွားမယ်ရှန်စုံကခွန်အားရှိတယ်တကိုးရှိတယ်ဒါပေမဲ့ဘုရားအဲ့ခွန်အားနဲ့အဲ့ဗိသိက်နဲ့အဲ့တကိုးဘယ်အတွက်သုံးဖို့လဲဘယ်အတွက်အသုံးပြုမှာလဲဆိုတဲ့သူခေါ်ခြင်းကို तू မသိဘူးကိုဘယ်သူလဲကိုမသိဘူးကိုဘာအတွက်ဒီလောကရောက်နေလဲကိုမသိကြဘူးအဲ့ဒါကြောင့်မလို့လဲအဲ့ဒီခေါ်ခြင်းကိုအသက်ရှင်ဖို့ပြက်ကွက်ကြတယ်အဲ့ဒီပြက်ကွက်ခြင်းကရှန်စုံရဲ့အဓိကပထမဦးဆုံးသောအဓိကအမှားဖြစ်ပါတယ်ဒါကြောင့်ရှန်စုံကသူ့ရဲ့တကိုးကိုဣတရေလလူတွေကိုဖိလတိလူတွေလက်ကကယ်နှုတ်ဖို့အတွက်ကယ်နှုတ်ဖို့ထက်လမ်းမှာရန်လာစတဲ့ရှင်သေကိုစိတ်ငယ်ကဲ့သို့ဆွဲဖြဲလိုက်သူတကိုးသူမသိတဲ့အတွက်သူရှိတဲ့တကိုးကိုသူစိတ်ကြိုက်သူအသုံးပြုတယ်ကျွန်တော်တို့ဘုရားမှာတန်ရှင်းသောဝိညာဉ်တော်ဗိသိက်နဲ့သွာလာတဲ့အခါရှန်ဆောင်လိုပဲလမ်းမှာရှင်သေးတွေနှောက်ရတာခံရရှန်ဆောင်လိုပဲလမ်းမှာဘဝရဲ့သွားနေတဲ့ခေါ်ခြင်းလမ်းကြောင်းပေါ်မှာရှောက်နေတဲ့တလျှောက်မှာကဲ့ရဲ့ဝေဖန်တိုက်ခိုက်တာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့သိရတယ်ကျွန်တော်တို့ကိုပေးတဲ့တကိုးနဲ့စုကျေးစုက
စိတ်ဆိုးတိုင်းဒေါကံတိုင်းလူတွေကိုပြိုင်ကျင်တိုင်းကြိမရတိုင်းပြန် fight ကျင်တိုင်းအဲ့ဒီတကူအသုံးပြုဖို့မဟုတ်ဘူးအဲ့ဒီတကူကဖျားသခင်ခေါ်တဲ့ calling အတွက်လူတွေကိုကယ်လွတ်ဖို့အတွက်ကယ်နှုတ်ဖို့အတွက်နမိတ်လက္ခဏာအနာငိမ့်ခြင်းလူတယောက်ကလုတ်ပြစမ်းကွာလာစမ်းတဲ့နေရာမှာလုတ်ပြဖို့မဟုတ်ဘူးအဲ့ဒီအနာငိမ့်ခြင်းတကူတော်ဟာတကယ်လူနာတွေကိုကယ်လွတ်ဖို့နဲ့ဧဝံဂေလိတရားရဲ့တပ်ပြဖြစ်ဖို့အဲ့ဒီအတွက်သုံးရတယ်